Okay, so in general from github.com ကိုသွားမယ်နော်ပထမဆုံးကျွန်တော်တို့ GitHub ကို sign in လုပ်ပေးနှုတ်လိုက်ရင်ကျွန်တော်တို့ username နဲ့ password တောင်းမယ်ပေါ့နော်ကိုလုပ်ထားတဲ့ username နဲ့ password ကိုထည့်ပြီးတော့ sign in လုပ်လိုက်အောင်ပထမဆုံးဒီတိုင်းပေါ်လာမယ်ပေါ့နော်ဘယ်ဘက်မှာ repository ဆိုပြီးတော့မှဒီအတစ် create လုပ်လို့ရတဲ့ new ဆိုတဲ့ button လေးတွေ့မယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ဒါ repository ကို create လုပ်တိုင်းမှာကျွန်တော်တို့ဒါကိုသုံးလို့ရတယ်ပေါ့နော်ဒီ page ရောက်လာတယ် create a new repository ပေါ့နော်တခြားတွေကတော့ကိုယ့်အနေကိုဖတ်ကြည့်လိုက်ပေါ့အဲ့တော့ကျွန်တော်တို့ဖြည့်ရမယ့်ဟာကဒီ repository နာမည်ဖြည့်ပြီးတော့မှအောက်မှာ create repository လုပ်လိုက်ရပြီအဲ့တော့နာမည်တစ်ခုလေးပဲပေးလိုက်အောင်ပဲအဲ့တော့ကျွန်တော်ခုနကပြောတဲ့အတိုင်း my hyphen first hyphen GitHub ဒီ repository ကကျွန်တော်ခုနရှင်းပြခဲ့တဲ့ local repository ပေါ့နော်ဒီ repository ကို main project အနေနဲ့လုပ်တယ်ဆိုတော့ဒါ local repository လည်းဟုတ်တယ် main project repository လည်းဟုတ်တယ်နောက်တစ်ခုကကျွန်တော် public နဲ့ private ရှိတယ် public ဆိုရင်ဘယ်သူမှဆိုဒီ repository ကိုကြည့်လို့ရတယ်ဒီ repository ကို copy လုပ်ပြီးတော့မှ changes လုပ်တာနဲ့ပို့တယ်ဆိုရင်ဒါကိုက control ရှိတဲ့တကြောင်မို့သူတို့ပြန်ပို့တဲ့ဟာကိုရွေးလို့ရတယ်ပေါ့နော်ဘယ်သူလောက်ထားတဲ့ changes ကိုယူမလဲပေါ့နောက်တစ်ခုကကျတော့ private ပေါ့နော်တကယ်လို့ကို data ဒါမှမဟုတ်ကိုလုပ်တဲ့အရာ sensitive ဖြစ်တဲ့ information တွေပါတယ်ဆိုရင်ဒီ private information ကိုရွေးလို့ရတယ်ပေါ့နော်တစ်ခုရှိတာကကိုက website web page ကို host လုပ်တယ်ဆိုရင်သူက allow မလုပ်ဘူး public ပဲအမြဲယူထားပြရမယ်နောက်တစ်ခုကကျွန်တော်တို့က readme file ကိုထည့်မယ်ဆိုတော့ add readme file ဒီနှစ်ခုကတော့အခုလောလောဆယ်အရေးမကြီးသေးဘူးပေါ့နော် packages တွေလုပ်တယ်ဘာ language ပဲဖြစ်ဖြစ်ပေါ့နော် packages တွေလုပ်တယ် library တွေလုပ်တယ်ကိုလုပ်တဲ့အရာတွေကိုcontrol လုပ်တာပေါ့နော်ဒီများတွေဘယ်လိုတုံးလို့ရလဲ control လုပ်ချင် license ကို add လုပ်လို့ရတယ်ပေါ့နော် license တွေကအမျိုးမျိုးရှိတယ်ပေါ့နော် GPL license တို့ MIT license တို့အဲ့လိုတခြားလူတွေကို copy လုပ်ပြီးတော့ modify လုပ်ရတဲ့ permission level အမျိုးမျိုးပေါ့နော် license လားဒါမှမဟုတ်ကိုကနေပြီးတော့ဒါကိုရောင်းစားမယ်ဆိုရင် commercial license လားပေါ့နော်အမျိုးမျိုးရှိရပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ဒါတွေဖြည့်ပြီးဆိုရင် create repository ဆိုတာကိုနှိပ်လိုက်ရင်ရပြီဒါမျိုးပေါ်လာလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့က readme file ကို add လုပ်ထားထည့်ထားတဲ့အတွက်ကြောင့်မို့ဒီ readme file ပေါ်လာတယ်ပေါ့နော်ဒါဒီ readme file ကိုကျွန်တော်တို့ကဘာမှမထည့်ဘူးသူကနေသူ automatic create လုပ်သွားပြီးတော့ကျွန်တော်တို့ခုနလုပ်ခဲ့တဲ့ဟာတွေကgithub.com online ပေါ်မှာလုပ်ထားတာ internet ကို access အမြဲတမ်းမရနိုင်ဘူးကို computer မှာပဲသုံးလို့ရရင်ပို့အဆင်ပြေမယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့က github desktop ကိုတုံးတယ်ဟုတ်ပြီဆိုရင်ကျွန်တော်တို့ဒီ github desktop ကိုဖွင့်လိုက်မယ်ပြီးရင်အခုနကျွန်တော်တို့ create လုပ်ထားတဲ့my first GitHub repository ကို clone လုပ်မယ်လုပ်ပြီးရင်အခုန readme file ကိုကျွန်တော်တို့ edit နည်းနည်းပြန်လုပ်ပြီးတော့ရင်ကျွန်တော်တို့ commit လုပ်မယ် commit ဆိုတာ save လုပ်တယ်ပေါ့နော် save လုပ်မယ် push to origin လုပ်တယ်ဒီမှာကျွန်တော်တို့ကဒီ main project မှာပဲလုပ်နေအဲ့အတွက်ကြောင့်မို့ကျွန်တော်တို့ခုနပြောတဲ့ guide ခွဲတွေ branch တွေပါတယ်ကျွန်တော်တို့စဉ်းစားကြမလို့တွေအဲ့တော့ကျွန်တော်တို့စကြည့်အောင်အဲ့တော့ပထမဆုံးကျွန်တော်တို့ GitHub desktop ကိုဖွင့်လိုက်မယ်